ဒါတော့သူတို့ဆိုးဆန် event production နဲ့ agency ရဲ့ပေါ့နော်ဒါဓာတ်ဆရာလို့ပြောလို့ရတယ်ဒါဓာတ်ပုံတွေ video တွေအများကြီးဖန်တီးပေးနေတယ်ဒါကိုနိုင်ဦးပေါ့နော်ဟုတ်အဲဓာတ်ပုံဖြတ်တမ်းမှုအတွေ့အကြုံဆိုတော့ကျွန်တော်10ဇူးနဲ့တခုရှိပေါ့နော်အဲအရင်တော့ဆိုရင်ကျွန်တော်ကိုထွေးလင်းရဲ့ဓာတ်ပုံဆရာလည်းအခုလက်ရှိနဲ့ကိုထွေးလင်းရဲ့ဓာတ်ပုံဆရာလုံးစဲပါပဲဟုတ်ကဲ့ဟုတ်သူတို့နဲ့တွေ့ပြတာတော့ကြာပြီကျွန်တော်တို့9နှစ်လောက်ရှိပြီတွေ့မှာပါနော်အဲကျွန်တော်ဒီမတိုင်ခင်ပေါ့ Miss Loka ကလည်းပြောမယ်မတိုင်ခင်နေရပဲစာတွေ့ခဲ့ကြတာပေါ့เออเนาะคนเนี่ยเซนเนี่ยเราใช่มั้ยลูจี้ตะบုံนี่เนี่ยคลีตะบုံนี่จ้ะတော့คลีตะบုံนี่อ่ะยูชินน่ะบ่เลยเออเราတို့อ้ายี้တော့โหหลูပြောอ่ะบ่တော့ลูจี้ตะบုံนี่หลอกတော့โหมาผิดปุ๊บหลูပြောอ่ะบ่ Peter Smith ลงอ่ะบ่ Peter Smith ลงอ่ะบ่ลูจี้ก็ยังไลฟ์เปลี่ยนไปอ่ะบ่เนาะเอออะไรบ่กูไลฟ์เปลี่ยนไปอ่ะบ่คลีจ้ะတော့ยูชินเลยคลีปုံนี่อ่ะတော့มองๆเนี่ยเตียงๆก็ดีๆบ่เว้ยกูเราတို့ก็ใกล้จุ้มมีจุ้มก้ามมีบ่เว้ยมองๆนี่ก็တော့เลยအဲ့လိုမျိုးပဲကိုကြီးဒါလေးရောဒီလိုရိုက်ချန်နေရေးဆိုရင်ကျွန်တော်ဘက်ကနေတက်နိုင်ဆုံးဖန်တီးပေးတာပေါ့ဒီလောက်ပါပါအဲကျွန်တော်เนี่ยဘယ်လိုသိပါဆိုကျွန်တော်တို့တာဝန်တင်တန်းမှာပဲအဲတာဝန်ကိုကျွန်တော်ဘ ഹു လမ်းမှာတင်တန်းပြဘူးတယ်အဲတင်တန်းပြတော့အဲတော်နဲ့အမှစတွေ့တာပဲအဲဘာလို့လဲဆိုတော့လေဟိုဒီဓာတ်ပုံတွေကနေပြီးတော့ပဲလူဝါစပြီးတော့တည်ရလေလူလုံးကြီးထွက်ပြီးတော့တည်ရလဲမဟုတ်တယ်လို့မျိုးပြီးတော့အဲဒီမိတ်ကက်ဆရာဓာတ်ပုံဆရာဆိုတာက model တယောက်အတွက်ဟာအရင်အရေးပါတယ်အရေးကြီးတယ်ပေါ့နော်ဥပမာဓာတ်ပုံဆရာကဓာတ်ပုံဆရာရဲ့မှာဓာတ်ပုံဆရာဆိုတာအများကြီးရှိတယ်အရှုအရှိတိုင်းရိုက်ပြီးတော့အရှုအရှိတိုင်းတင်တဲ့အဲဓာတ်ပုံဆရာတွေရှိတယ်ဒါမဲ့ဒီ Miss လောကတွေ model လောကတွေမှာ model တွေတယောက်ဆောင်တွေကိုတုံးတဲ့အဲဒီ model ပေါ့နော်တုံးတဲ့ဓာတ်ပုံဆရာအများစုကဟို redash ပိုင်းသွားတယ်ပေါ့နော်အပြင်ပေးကြတယ်ပုံတွေဘာလို့လဲဆိုတော့အဲ့တော့ပုံနေဆိုရင် Facebook မှာတွေ့မှာပေါ့နော်မမတို့လည်းဒါအမတို့နဲ့လည်း friend မယ်ဆိုတဲ့အခါမှာဟိုအများကြီးပုံမှန်အပြင်ထက်ကိုပြောင်းလဲအောင်လုပ်နိုင်တယ်ဓာတ်ပုံပညာနဲ့ပေါ့နော်အဲဒီဟာကိုဒါကပညာရှင်လို့ခေါ်တာလीနော်ဟိုဓာတ်ပုံကင်မရာတစ်လုံးကင်ပြီးတော့ရိုက်လိုက်တယ်အဲ့ဒီဓာတ်ပုံကိုပဲပြန်ပို့လိုက်တယ် line မော်တင်လိုက်တယ်ဆိုမှတော့ဓာတ်ပုံဆရာခေါ်ရိုက်တော့မလားကိုယ့်ညာကလေးတယောက်ကိုကင်မရာတစ်လုံးဆွဲခိုင်းထားပြီးတော့ရော့ရိုက်ဆိုပြီးတော့အဲ့ဒါပဲတင်တော့မှာပေါ့နော်အဲအဲ့တော့ဟိုဒါလည်းသူတို့ပညာရဲ့အပိုင်းပေါ့လीနော်ဟိုဓာတ်ပုံဆရာကကြတော့အများကြီးဥမာဟိုလိုတဲ့နေရာဖြည့်မယ်ပို့တဲ့နေရာဖယ်မယ်ပေါ့နော်ဥမာအကိုရိုးဆိုလို့ရှိရင်ဓာတ်ပုံတစ်ပုံပြင်ပြီဆိုတဲ့အခါမှာဒီအသားအရာဆလို့အမာရွက်ကလေးရဆလို့သူတို့အသေးစိတ်ကနေလိုက်ပြင်နေပေါ့နော်ဒီ skin ကဆလို့ redash လုပ်တယ်လေအဲ့လိုမျိုးလေးတွေပေါ့နော်ဒါသူတို့မှကိုယ်သဘောကျလောက်တယ်တွေ့လိုက်တာဘာလို့လဲဆိုတော့ဓာတ်ပုံဆရာနဲ့ဈေးကြီးပြီးပြီးတော့ဓာတ်ပုံရိုက်တယ်ဆိုတာကအဲဒါမျိုးလေးတွေလိုချင်လို့ကိုယ့်ရဲ့ဓာတ်ပုံထဲမှာလှပနေတဲ့အာမျိုးကိုလိုချင်လို့ရိုက်ကြတာလीနော်အဲဒါမဲ့အမကုန်းကိုပုံမှန်သွားနေတဲ့ပွဲလေးတွေပုံမှန်တက်တဲ့ဟာတွေတဘာဝအတိုင်းရိုက်ပြီးတဘာဝတင်မှာတော့ခုနကပြောသလိုပဲကိုယ့်ညာကလေးတယောက်ခေါ်လာပြီးတော့အမကင်မရာတစ်လုံးချိတ်ပေးထားပြီးရိုက်ဆိုပြီးတော့ပဲလောက်တော့မှာပေါ့နော်အဲ့လိုဟိုကလေးတွေရိုက်ရတဲ့ကျွန်တော်ကလူရိုက်ရတယ်စိတ်ကတော့ထားပါပဲကျွန်တော်ခေါင်းထဲမှာတော့ဓာတ်ပုံရိုက်မယ်ကျွန်တော်ပုံကောင်းဘယ်လိုရအောင်ရိုက်မလဲဆိုတော့အတွေးပဲတွေးတာပါကျန်တဲ့ခြားတွေးတယ်ကျွန်တော်မရှိဘူးဒါကျွန်တော်အဖေရဲ့ခိုင်တိုင်းကိုပြောရမယ်ဟိုအရင်တော့ကျွန်တော်ဓာတ်ပုံမှန်တာစိတ်ဝင်စားခဲ့ဘူးအဖေခိုင်နိုင်ပြီးမှကြောင့်ကျွန်တော်ဓာတ်ပုံပညာကိုစိတ်ဝင်စားခဲ့တယ်။အခုဆိုရက်တီလာတာအသက်16နှစ်ဆရာဆိုတော့ဆယ်စုနှစ်ကျော်ပြီပေါ့ဆယ်စုနှစ်။ကျွန်တော်ပထမဆုံး excellence မှာကျွန်တော်တင်တန်းတက်ခဲ့တယ်။ excellence မှာတက်ပြီးတော့မှကျွန်တော်ဒီ BNN ဓာတ်ပုံဆရာမှာကျွန်တော် retention ပြန်ပြီးတော့တင်တယ်ပေါ့။အဲ့လိုဟုတ်ကဲ့အဲ့လိုလေးဖြောတန်းခဲ့တာ။အဲ့လိုတော့မကြောက်ပါဘူး။ဖုန်းကဖုန်းကင်မရာကင်မရာပါပဲ။ဖုန်းကဖုန်းကင်မရာကင်မရာဘာလို့ဆိုတော့ဖုန်းတစ်လုံးကိုလိုလိုက်မှာတွားရိုက်ခိုင်းလို့ရှိရင်ကျွန်တော်တို့ဒီ light တင်နေတဲ့နေမှာဆိုဖုန်းကရိုက်လို့လုံးဝအဆင်မပြေတော့ဘူးလေနော်။ကျွန်တော်ကင်မရာတွေပဲရိုက်လို့ရတာ။ပြပါရဲအခုဆိုနေကြကျွန်တော်လက်တွေ့တင်တန်းတွေဖွင့်ထားတာပဲဒါကျွန်တော်တင်တန်းတွေမှာဆိုရဲကျွန်တော်တင်တန်းသားတွေရှိတယ်နောက်ပြီးကျွန်တော်တို့ရှေ့ကစီနီယာတွေဆိုရဲကျွန်တော်စီနီယာဆိုစီနီယာအတိုင်းမှာကျွန်တော် respect ထားကျွန်တော်တို့ရောက်သွားတယ်နောက်ကဂျူနီယာလည်းကျွန်တော်တို့ပြန်စီနီယာထားတာရှိတယ်အဲ့လိုမျိုးတွေရှိပါတာတော်တော်လိုလိုမျိုးဆိုဘယ်လိုလုပ်မလဲဖုန်းဘလောက်ပေါ့ပေါ့ဖုန်းဘလောက်ကောင်းတာကန်ကန်တပုံတပုံလောက်အောင်လိုက်တတ်ဘူးလေအဲ့လိုမျိုးဆိုအမြဲတမ်းဒါတော်တော်တော့ဟိုဒီလောကမှာဟိုပေါ့နော်အများကြီးပါဟိုလက်တွဲပူးတယ်ဟိုနောက်လဲဟိုကိုကြီးတယောက်တည်းနဲ့ပဲလုံနေရဆိုတာမျိုးတော့မဟုတ်ဘောเนาะသူတို့ကအဲအလုတ်လုတ်တဲ့လူတွေဖြစ်တဲ့အခါကျတော့ဒါပေမဲ့များသောအားဖြင့်အကူမအားတာပဲဖြစ်ဖြစ်အကူမလုတ်ပေးနိုင်တဲ့အရာမျိုးဆိုရင်လဲသူများနဲ့လုတ်ဖြစ်တယ်ဓာတ်ပုံဆရာကြီးအများကြီးဟိုကြုံဘူးတယ်တွေ့ဘူးတယ်ဘောเนาะအဲ့တော့ကိုကမလုတ်တတ်တာပဲရှိတယ်ဟိုကလို့ဘောเนาะဟိုလိုလုတ်ပါလားဒီလိုလုတ်ပါလားတတ်တယ်ဒါပေမဲ့ကိုသိလားမင်းမသိဘူးကိုလုတ်တတ်လားနင့်ကင်မရာတစ်လုံးပေးမယ်လို့ပြန်အချိုးပြရမရိုက်တော့ဒါပေမဲ့အဲ့လိုဘောเนาะကိုရင်သွားတဲ့အခါဩဘေဟာဘယ်လိုလုပ်တယ်ဘေဟာကတော့ retouch လုပ်ထားတယ်ဘေဟာကတော့ဘာမှမလုပ်ထားဘူးအလင်းမောင်ချိန်ထားတယ်ဆိုတာတော့ကအဲဓာတ်ပုံတပုံမြင်တာနဲ့ကိုကြည့်လို့ရတယ်ပေါ့နော်ဒါကတော့ကိုဖြတ်တန်းလာတဲ့တခြားကလည်းကိုလုပ်လာတဲ့အလုံနဲ့ဒီဝင်းကျင်ကလည်းဆက်ဆက်နေတဲ့အခါပေါ့နော်အဲ့လိုမျိုးဆိုတဲ့အခါကျတော့ပြီးတော့ဟိုဒီဓာတ်ပုံပညာရဲ့ဆိုတာကအခုခေတ်ဆိုပို့ဆိုတဲ့ social media မှာက
လူတွေကဓာတ်ပုံကောင်းကောင်းလေးဓာတ်ပုံရဖို့ဆိုတာတော်တော်ဆိုရင်ကိုကြီးစီကအမြဲတမ်းဓာတ်ပုံအများကြီးရိုက်တယ်အများကြီးမရဒါမဲ့လေခြေနဲ့ရတယ်အမရဲ့ခြေနဲ့ရတယ်ဆိုတာကလေအဲ့ဒီအများကြီးမရဘူးဆိုမှသူဓာတ်ပုံပဲပို့ပို့နှစ်ပုံပဲပို့ပို့အဲ့နှစ်ပုံလောက်ကလေရန်လှပြီးတော့သူပေါ့နော်ဒီအသားကြီးရဆားလို့ skin retouch တွေလုပ်ပေးထားတဲ့အခါကျအော်ဒါခြေနဲ့ပြီးမျိုးချလိုက်ရတာပဲရိုက်တာတော့အများကြီးရိုက်ပေးတာပြီးရင်ဓာတ်ပုံနှစ်ပုံပဲလုပ်ဖို့အဲ့ဒါစခင်နေရအခုထိနော်အဲ့ဒါကူတီကူတီပဲကျွန်တော်ဆက်သွဲကျွန်တော်မိမဆက်သွဲလို့ရတယ်ဘာလို့ကျွန်တော်မိမကျွန်တော်ဂျာကြီးဖြစ်နေတာအဲ့လိုကျွန်တော်အခုជីမနိုင်မှာအဲကျွန်တော်ជីမနိုင်ဘူတူရာလမ်းမှာကျွန်တော်အဲဒီဆွေတန်းလေးလေးဖွင့်တာစူလေးဖွင့်တာလေးပေါ့နော်အဟောင်းစတူဒီယိုလေးရှိတယ်နောက်ပြီးတော့တန်းတန်းလေးဖွင့်တာလေးပေါ့ဟုတ်နိုင်ဦးရိုက်တာဒါမဲ့ဆိုးဆန်စတူဒီယိုအဲ့ဒါအဲ့တော်တော်ပိုင်တာဘာလို့တော်တော်ကြီးရိုက်တာတော့လေကျွန်တော်တွဲပြီးတော့ကိုထူးကနေနောက်ပြီးတော့ကိုဝေလျံဆိုတော့ဟိုတစ်ခါဘန်ကောက်ရတော့ကျွန်တော်လည်းရိုက်ဖို့ပြောတယ်ကျွန်တော်မှအားရတယ်မရိုက်ဖြစ်လိုက်တာပေါ့အဲဒါမျိုးရှိရဟိုတလောကဆိုရင်အဲကျွန်တော်ထိုင်းနိုင်ငံရဲ့နာမည်ကြီး page group ကြီးကအကင်မှလည်းကျွန်တော်ရိုက်ထားတဲ့ပုံတွေပါတယ်ပေါ့အဲလိုမျိုးတွေဟာ